လာတာပဲ API လာပဲမှာ API ဘယ်လိုရေးရလဲဆိုတဲ့အကြောင်းအမ်ပြောပြပြီးသွားမှာဖြစ်ပါတယ်အဲ့တော့အရင်ဆုံးကျွန်တော်တို့မရေးခင်မှာကျွန်တော်ရေး API ကဘယ်လိုမျိုးလဲဆိုတာကျွန်တော်တစ်ချက်ပြောပြပေးပါမယ်ကျွန်တော်ရေးအဲ့တော့ကျွန်တော်တို့ကျွန်တော်ပိအရင်ဆုံးကျွန်တော်ရှင်းပြမယ်ပေါ့နော်ရှင်းပြမယ်ဆိုတော့ API ကဘယ်လိုအလုပ်လုပ်လဲဆိုတော့ကျွန်တော်တို့မှာကျွန်တော်တို့မှာ website တစ်ခုရှိတယ်ပေါ့ကျွန်တော်တို့ website ကကျွန်တော်တို့ကဒီမှာဒီလိုမျိုးရှိတယ်ကျွန်တော်တို့မှာ website တစ်ခုရှိတယ်ပေါ့နော်ဒါကျွန်တော်တို့ website ပေါ့ဟုတ်ပြီနော်အဲ့တော့ကျွန်တော်တို့ဒီဒါကျွန်တော်တို့ website ပေါ့နော်ဒါကျွန်တော်တို့ website ပေါ့အဲ့တော့ကျွန်တော်တို့ website မှာရှိတဲ့ user data တွေပဲဖြစ်ဖြစ်တခြားdata တွေပဲဖြစ်ဖြစ်အဲ့လိုမျိုးကျွန်တော်တို့ website ရဲ့ဟိုမှာရှိသေးရမယ့် data တွေပေါ့နော်အဲအဲ့ဒီအကုန်လုံးကျွန်တော်တို့တင်ထားတဲ့ဟာရှိနေရာရှိတယ်အဲ့ဒါကိုကျွန်တော်က database မှာတင်ထားမယ်ပေါ့နော်ကျွန်တော်တို့မှာကျွန်တော်တို့ website မှာ database တခုရှိရပေါ့ဒီဟာ database ပေါ့အဲ့တော့ database ပေါ့အဲ့တော့ကျွန်တော်တို့ website ရဲ့ database ပေါ့နော်ဒီကောင်ကအဲ့လိုရှိတယ်အဲ့တော့ကျွန်တော်တို့ဒီလိုမျိုးပေါ့နော်ဒါကျွန်တော်တို့ website ရဲ့ data ပဲပေါ့ဒီလိုရှိတယ်ပေါ့အဲ့တော့ကျွန်တော်တို့ website မှာရှိတဲ့ data တွေကိုတခြားလူတွေကို share ပေးခြင်းတယ်ပေါ့တခြားလူတွေဆိုတာကျွန်တော်တို့ကတခြား platform တွေပေါ့နော် mobile platform တွေပဲဖြစ်ဖြစ်အဲကျွန်တော်တို့ထားပါလို့ website ချင်းအတူတူပေါ့နော်ကျွန်တော်တို့ website က data ကိုယူမယ်ပေါ့တခြား website ကလည်းကျွန်တော်တို့ website data ကိုလမ်းပြီးလိုချင်တာပဲဖြစ်ဖြစ်အဲ့လိုမျိုးတခြား platform တွေပေါ့နော်အမ်ကျွန်တော်တို့ကိုယ်တိုင်မဟုတ်ဘဲနဲ့တခြား platform ကအဲ website ပဲဖြစ်ဖြစ် application ပဲဖြစ်ဖြစ်သူတို့ကကျွန်တော်တို့ website ကနေ data ကို load ချင်တယ်ဆိုတော့ကျွန်တော်တို့က data share ဖို့အတွက်ကျွန်တော်တို့က API ကိုတုံးကြတယ် API ချပြီးတယ်ပေါ့နော်အဲ့တော့ဒီ API ချ API ချပြီးတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဒီထားပါတော့ကျွန်တော်တို့ဒီမှာချက်ထားမှာကျွန်တော်တို့က mobile နေရှိတယ်အဲဒီလိုမျိုးအဲ mobile ပဲဖြစ်ဖြစ်တခြားဟိုက website ပဲဖြစ်ဖြစ်ကျွန်တော်တို့ရှိရင် LAN ပြီးရောAPI နဲ့ကျွန်တော်တို့ website က data ကို LAN ယူရဲပေါ့။ LAN ယူတဲ့အခါမှာကျွန်တော်တို့ကကျွန်တော်တို့ database က data ကိုတန်းပြီးတော့ဟိုတိုက်မချပေးနိုင်ဘူးပေါ့။အဲယူခြင်းတိုင်းယူထွက်ခြင်းတိုင်းထွက်အဲ့လိုမျိုးပုံစံမျိုးမဟုတ်ဘဲနဲ့ကျွန်တော်တို့ကဂျာရင်ကျွန်တော်တို့ဒီ website ကပြီးကျွန်တော်တို့ကသူ့ကိုကျွန်တော်တို့အဲ public ချပေးခြင်းနဲ့ data ဆိုတော့ public ချပေးမယ်အဲ့လိုမဟုတ်ဘူး။သူ့ automatic လုပ်ပြီးတော့ဝင်ပြီးတော့မှယူလို့ရမယ့် data ဆိုရင် automatic လုပ်ပြီးမှဝင်ရမယ်။အဲယူဝင်ပြီးမှယူရမယ်ဆိုတဲ့ဟာမျိုးကျွန်တော်တို့က website ကနေထိန်းချုပ်ထားမှာအဲအဲ့ဒါကိုကျွန်တော်ထိန်းချုပ်ဖို့အတွက်ကျွန်တော်တို့ကအဲလာပင်မှာတော့ကျွန်တော်ကိုယ့်ဘက်ကိုတုံကန်နေဖန်တီးကြရတယ်ပေါ့နော်အဲ့တော့လာပင်မှာဟုတ်ပါဘူးเนาะကျွန်တော် API မှာတုံကန်ဖန်တီးကြရတယ်ပေါ့နော်အဲ့ဒီတုံကန်နဲ့ကျွန်တော်တို့ တုံကန်ရှိမှယူလို့ရတယ်ပေါ့နော်အဲ့လိုမျိုးဖန်တီးကြရတယ်အဲ့တော့လာပင်မှာတော့ကျွန်တော်တို့ကကိုယ်ပိုင်တုံကန်နေလည်းဖန်တီးလို့ရတယ်အဲ့အဲ့လိုမှမဟုတ်ဘဲနဲ့ကျွန်တော်တို့လာပဲကျွန်တော်တို့ official documentation မှာအဲဟိုပါထားတယ်ကျွန်တော်ရှိတယ်ကျွန်တော် official packet ဖြစ်တယ်ကျွန်တော်တို့ passport ကိုတုံးပြီးလဲလုပ်လို့ရတယ်ပေါ့နော်အဲ့တော့ဒီကျွန်တော်တို့ဥပမာကျွန်တော်တို့ပြောရမယ်ဆိုရင်ကျွန်တော်တို့ကဘောလုံးပဲ website ပေါ့နော်ဘောလုံးပဲ website မှာရှိတယ်ကျွန်တော်တို့ရေအဲ live score တွေရှိမယ်အဲ့ဒါ live live ဟိုက score တွေပေါ့နော်ကျွန်တော်ဘောလုံးပဲ result တွေပေါ့နော်အဲ့ result တွေအကုန်လုံးကျွန်တော်ကအဲဒီ mobile data တွေလမ်းကြည့်မယ်ပေါ့လမ်းကြည့်တာပဲဖြစ်တခြား website ကပဲလမ်းပြီး data ယူတာပဲဖြစ် data ကျွန်တော်တို့က share ပေးခြင်းလဲဆိုကျွန်တော်က API ပုံပြီး share ကြတာပဲလीနော်အဲ့လိုမျိုးပေါ့နော်အဲ့တော့ကျွန်တော်တို့ဒီလိုမျိုးအဲကျွန်တော်တို့ login တဲ့ data ကိုကျွန်တော်ကလမ်းပြီးတော့တောင်းတယ်ပေါ့ဒီလိုမျိုးလမ်းတောင်းတယ်ဒါ mobile ရိုင်းလည်းလမ်းပြည့်ပြည့်မျိုးတောင်းတယ်ဒီရိုင်းတောင်းပြီးကျွန်တော်တို့ကဒီမှာမှကျွန်တော်တို့ကဘာလုပ်မှလဲဆိုတော့ကျွန်တော်တို့ကဒီ website ကကျွန်တော်တို့ကလာပဲနဲ့ရေးထားတာပေါ့နော်အဲထားပါတော့ကျွန်တော်တို့ website ကလာပဲနဲ့ရေးထားတာပေါ့လာပဲနဲ့ရေးထားတယ်လာပဲနဲ့ရေးထားတဲ့ website ဖြစ်တဲ့အဲ့မှာကျွန်တော်တို့က passport ဆိုတဲ့ packet ကိုတုံးပြီးတော့ကျွန်တော်တို့က authenticate လုပ်မှာပေါ့နော်အဲ passport ဆိုတဲ့ဟာကိုတုံးပြီးကျွန်တော်တို့ကsecure ဖြစ်အောင်လို့ကျွန်တော်တုံးကန် authenticate လုပ်ပြီးမှသူ့ကို data ပေးပါပေါ့ API data ပေးပါပေါ့နော်ဟုတ်ပြီအဲ့တော့ကျွန်တော်တို့စလိုက်ရအောင်ဒါဆိုရင်ကျွန်တော်တို့က API သဘောတရားကိုသဘောပေါက်ပြီးလို့ထင်တယ်အဲ့ကျွန်တော်စပြီးတုံးလိုက်ရအောင်အဲ့တော့ကျွန်တော်တို့ကျွန်တော်ဒီမှာ passport ကကျွန်တော်လာပဲမှာကျွန်တော်တို့ပြီးပြီးတော့လာပဲ official website ကိုသွားလိုက်မယ်ကော official website ကိုရောက်ပြီဆိုတော့ကျွန်တော်ဒီသင်ခန်းစာမှာတော့ကျွန်တော်တို့ကိုယ်ပိုင်တုံကန်နဲ့တော့ဖန်တီးမပြတော့ဘူးကျွန်တော်တို့ကလာပဲ passport သုံးတဲ့ဟာကိုပဲကျွန်တော်ပြတော့မှာလीเนาะအဲ့တော့ကျွန်တော်တို့ဒီ documentation ကိုတွားလိုက်မယ် documentation မှာအောက်ဆုံးမှာဒီမှာ official packet ဆိုတာရှိတယ်ဒါတခြား packet လေးလည်းသူ official ထည့်ပြီးထားတယ်เนาะလာပဲမှာတရားကြီးသုံးဖို့အတွက်အဲသူပြထားတယ်เนาะကျွန်တော်တို့ကဒီ passport ဆိုတဲ့ဒီ API အတွက်လောက်ထားတယ်ဒီ passport ဆိုတဲ့ packet လေးကိုသုံးပါအဲ့တော့ကျွန်တော်တစ်ချက်နှိပ်လိုက်မယ်ဒါဒီမှာဒါလာတာပဲ passport ပေါ့နော်သူဒီမှာ installation နဲ့ပုံပါတယ် configuring လုပ်ဖို့အတွက်အကုန်လုံး documentation အပြည့်စုံရေးပြီးထားတယ်အဲ့တော့ကျွန်တော်တို့ရေးစာပြီးတော့
config ကလုပ်မယ်ပေါ့နော်ကျွန်တော် installation စလုပ်မယ်ပေါ့ဒါမလုပ်ခင်မှာကျွန်တော်ကအရင်ဆုံး label project ကိုစတင်အောင်ပါလीเนาะအဲ့တော့စတင်အောင်မယ်ဆိုတော့ကျွန်တော်က project down ထားပြီးသွားပြီကျွန်တော်ဘာလို့အချိန်ကုန်မှာဆိုလို့ကြိုတောင်းထားလိုက်တာနေเนาะအဲ့တော့ကျွန်တော်မှာ project down ထားပြီးသားရှိတယ်ကျွန်တော်ဒီထဲမှာ API tutorial ဆိုတဲ့ project လေး down ထားတယ်ပေါ့နော်ဒီတော့ဒါ Laravel bucket ဟို Laravel project လုံးဝဆက်ဆက်လာခြင်း plain ပဲရှိသေးတယ်เนาะကျွန်တော်ဘာမှမလုပ်ရဘူး down ထားတာပဲ down ထားတယ်เนาะအချိန်မပေးခြင်းတော့အဲ့ဆိုကျွန်တော်ရပြီဒါဆိုကျွန်တော်တို့ဒါဒီမဲ့ API tutorial ဆိုတဲ့ project လေးကျွန်တော် down ထားတယ်အဲ့ down ထားပြီးပြီဆိုတော့ကျွန်တော်စပြီးကျွန်တော်မလုပ်မလဲဆိုတော့ကျွန်တော်အဲ့ဘယ် passport ဆိုတဲ့ဒီ bucket လေးကိုစားပြီးရော install တင်မယ်ပေါ့အဲ့တော့အင်း install မတင်ခင်မှာကျွန်တော်ကဗာဒီကျွန်တော်ရဲ့ဒီ down high project လေးကိုကျွန်တော်အရင်ဆုံး config ကလုပ်မယ်ဒါကြပြီးနေရင်ဆုံးခြေဆက်လာအောင်မလို့နော်အဲ့တော့sorry ကျွန်တော်မဖွင့်ထားလို့နော်အဲ့တော့ဒီမှာကျွန်တော် database တစ်ခုထားလိုက်မယ်เนาะ database နာမည်ကိုကျွန်တော်က API tutorial လို့ပဲပြလိုက်မယ် API tutorial tutorial လို့ပြလိုက်မယ် collection နာမည်ရွေးတော့ဦးเนาะ create လုပ်လိုက်မယ်ဒါဆိုကျွန်တော် database တစ်ခုစောက်ပြီးပါတယ်စောက်ပြီးသွားပြီဆိုတော့ကျွန်တော်သွားပြီးရောပြရသွားလိမ့် API tutorial เนาะအဲ့ဒါကိုကျွန်တော်သွားပြီးရောခြေလိုက်မယ်ပေါ့เนาะတော့ကျွန်တော်ရဲ့ database နာမည်က API tutorial ရဲ့ပေါ့နော် password ကတော့ကျွန်တော် default အတိုင်းပဲ root အဲ့တော့ user name က root password ကတော့ blank ပေါ့နော်အတိုင်းပဲထပ်ထားလိုက်မယ်ဒါဆိုကျွန်တော်တို့အဲ database ကအဲခြေဆက်ပြီးသွားပြီးအောင်မြင်သွားပြီနော်အဲ့တော့ကျွန်တော်ခုဒီမှာသွားပြီးရောကျွန်တော်တို့ website ကတကယ်အလုပ်လုပ်လားမလုပ်လို့လားသိချင်လဲဆိုရင်လည်း artisan search ဆိုကျွန်တော်လွားလိုက်မယ်ရတယ်เนาะဒါကျွန်တော်တို့ website က run နေပြီเนาะအဲ့ဆိုရပြီကျွန်တော်တို့မလုပ်မလဲဆိုအခုကျွန်တော်တို့ label password ကိုသွားပြီး installation လုပ်မယ် installation လုပ်မယ်ဆိုတော့ကျွန်တော်ထည့်မယ်ဒီ composer require label password ဆိုတဲ့ကောင်လေးကိုကျွန်တော်တို့ install လုပ်လိုက်ရုံပဲဆို terminal မှာလာပြီး install လုပ်လိုက်ဒါဆိုကျွန်တော်တို့ဒါက label password ကိုစားပြီးတော့ install လုပ်နေပြီပေါ့เนาะကျွန်တော်ဒါကကျွန်တော်တို့ကကျွန်တော် install လုပ်နေတဲ့အချိန်မှာကျွန်တော်နည်းနည်းလေးပြောပြဆက်ရှိရနော်ကျွန်တော်ဒါကကျွန်တော်တို့ဒီ label ကျွန်တော် API ရေးတဲ့ရေးပုံရင်းဒီကိုကျွန်တော်ပြောပြနေတာအဲ့တော့အခုမှစလေးလာတဲ့ beginner အတွက်ဆိုရင်တော့အဆင်ပြေမှာမဟုတ်ဘူးအဲ့တော့ကျွန်တော်တို့ဒီ label ကိုကျွန်တော်အတိုင်းအတာတစ်ခုတည်တည်တယ်အတိုင်းအတာတစ်ခုတည်တည်တယ်ဆိုတော့ကျွန်တော်တို့ CRUD အခြေအနေတည်တယ် label ကိုရေးတယ်ဒါပေမဲ့ API မဲ့မရေးဘူးသေးတာ API ကိုမလုပ်ဘူးသေးတဲ့လူမျိုးအတွက်ကိုရည်ရွယ်ပြီးလုပ်ထားတာပေါ့နော်အခုအဲ label ကိုမရေးဘူးတခါမှမရေးဘူးဆိုရဲလို့အတွက်ကတော့ဒီကအဆင်ပြေမှာမဟုတ်ဘူးခွေးနော်အဲ့တော့ကျွန်တော်ဒီဒါဆိုကျွန်တော် passport install တင်တာပြီးနေနေပြီနော်ရတယ်နော်အဲ့တော့ပြီးသွားပြီနော်အဲ့တော့ကျွန်တော် install တင်တာပြီးသွားပြီပြီးသွားပြီဆိုတော့ကျွန်တော်ကဘာလုပ်ရမလဲဆိုတော့ကျွန်တော်ဒီမှာ migrate လုပ်အောင်မယ် PHP artisan migrate ပေါ့နော်အဲ့တော့ migrate လုပ်ထားတဲ့မှာတစ်ချက်ပြန်ကြည့်မယ်ဆိုရင် user tp migrate လုပ်သွားတယ် password reset migrate လုပ်သွားတယ်တကယ်တမ်းဒီတကယ်တမ်းသူ migration လုပ်တာကတော့အမှန်တကယ်ကတော့ကျွန်တော်တို့အောက်ကဒီ user tp နဲ့ php reset password reset ဆိုရယ်ဒီအာ tp နှစ်ခုမှပါအောင်အောက်ကဟာတွေအလုံးကအမှန်တကယ် migrate လုပ်တာအပေါ်ကဟာကျွန်တော်ကလာပဲဒီ default migrate ပဲနော်ဒီ default ဒီ migration နဲ့ file လုပ်တာလေနော်ချက်နာကကျတော့ password ရဲ့ tp migration နေနော် 0 off o off ပြောတာ 0 off ပြောတာ o off အာ code ဆိုရယ်ဒီ asset ဟိုက clientဒီ video အဲ့အော်လုံးက migration activity တွေအကုန်လုံးကဒါပြီး passport ရဲ့ tv တွေပေါ့နော်အဲ့တော့ကျွန်တော်ဒီ database မှာသွားကြည့်လို့ရတယ်အခုဒီ database မှာလာကြည့်မှာဆိုကျွန်တော်ဒီမှာဒီလာကျွန်တော်တို့ user tv ဝင်သွားပြီ password user ဝင်သွားပြီအဲ channel ဒီ tv တွေရကြတော့ဒီ migration file မှာပါဘူး channel ဒီ oauth ဆိုတဲ့ tv တွေအကုန်လုံးကဒါက passport wire ဝင်လာတဲ့တုံးဟွာတွေပေါ့ tv တွေပေါ့နော်ဟုတ်ပြီအဲ့တော့ရပြီ
ဟုတ်ပြီကျွန်တော်ဗီဒီယိုခဏရိုက်လိုက်တာလေနော်ကျွန်တော်အာဟွာအောက်မှာတံပေါက်ရောင်းနေလို့အဲ့ဒါနဲ့ဗီဒီယိုထဲမှာလည်းအတန်ပါနေလို့ကျွန်တော်ခဏရထားရတယ်နော်ဟုတ်ပြီအခုကျွန်တော်ဆက်ပြီးသွားမယ်သွားမယ်ဆိုတော့ကျွန်တော်ကဒါဆိုကျွန်တော် migration run ပြီးသွားပြီဆိုရင်နောက်တစ်ခုကဘာလုပ်ရမှာလဲဆိုတော့ passport install လုပ်ရမယ်ပေါ့နော်အဲ့တော့ရပြီပေါ့နော်ရပြီဆိုတာကကျွန်တော်ရရသွားပြီဒါဆိုကျွန်တော်တို့ကဒါ passport install လုပ်ပြီးသွားပြီဒါ client id တွေပါသူအကုန်လုံးထည့်ပြီးသွားကြည့် database တွေကိုလည်းထည့်ပြီးသွားပြီတယ်เนาะ client id တွေထည့်ပြီးသွားပြီးသွားပြီဆိုကျွန်တော်တို့ဘာလုပ်ရမလဲဆိုတော့ကျွန်တော်တို့ကဒီကျွန်တော်တုံငန်ဖန်ဒီ passport ID က auto generate လုပ်ပြီးသူကတုံငန်ဖန်ပြီးပေးมาတယ်เนาะဖန်ပြီးတဲ့ခါကျရင်ကျွန်တော်တို့ကဘာရောဒေကောင်နဲ့လိုက်ပြီးတော့လုပ်มาလေအဲအခုဒီမျိုးထားပါတော့ API နဲ့လမ်းပြီး authentication လုပ်တဲ့ခါကျရင် verify ပို့ပို့ verify model ပို့ပို့ဒီပြီးအလုပ်လုပ်มาလေဆိုတာပုံမတည်တယ်အဲ့တော့ကျွန်တော်က user နဲ့လုပ်လို့มาဖြစ်တဲ့အတွက် user ဒီ model မှာသွားပြီးတော့ဒီ hash API တုံငန်စပက်ကောင်လေးကိုထည့်ပေးရမယ်ထည့်ပေးရမယ်ဆိုတော့ကျွန်တော်သွားပြီးကြည့်မယ်ဆိုရင်ကျွန်တော်တို့မှာ user model ရှိတယ် user model မှာဒီမှာ notification ပဲဆိုတဲ့ဟာရှိတယ်အဲ့ဒီမှာကျွန်တော်ကသွားပြီးတော့တုံငန်တက်ရှိရထည့်တဲ့နောက်ကထည့်ထည့်ရရနော်ကျွန်တော်ကဒီတိုင်းမထည့်တာဒီတိုင်းမဲ့ဒီမျိုးပြပုံတိုင်းမဲ့ထည့်ရမယ်ဒီဒီကောင်ကရှိရထည့်ရမယ်ဒီကောင်ကနောက်ကထည့်ရမယ်အဲ့လိုမဟုတ်ဘူးနော်ထည့်လို့ထည့်လို့ရရနော်ကျွန်တော်ဒီတိုင်းမထည့်ရတာအဲ့တော့ဒီကောင်ကိုကျွန်တော်ဘာလုပ်ပေးရမလဲပြီးကြရင်အပေါ်မှာကျွန်တော်ဒီဟာတုံငန်ကို use လုပ်ပေးရမယ်နော်အဲ့တော့ကျွန်တော်သွားထည့်လိုက်မယ်ရပြီနော်အဲ့တော့ဒါဆိုဒါကကျွန်တော်တို့ user model မှာလုပ်ပြီးသွားပြီလုပ်ပြီးသွားပြီဆိုကျွန်တော်တို့ဘာလုပ်ရမလဲဆိုတော့ကျွန်တော်တို့ passport route ဆိုတာရှိသေးတယ်ပေါ့เนาะအဲ့တော့ passport route ကိုကျွန်တော်တွားပြီးရောအဲဒီမှာဒီ passport route ဆိုတဲ့ဒီကောင်လေးကိုတွားပြီးရောထည့်ရမယ်ပေါ့เนาะအဲ့ဒါပြန်မှာလဲဆိုတော့ service provider မှာ service provider ကကျွန်တော် app တွေက provider တွေမှာရှိတယ် service provider ရှိတယ်အဲ့ဒါကဒီမှာ push လို့ရကောင်မှာလာပြီးရော passport route ဆိုတဲ့ကောင်လုပ်ပေးရအောင်ထည့်လိုက်မယ်ပေါ့နော်ထည့်ပြီးသွားပြီကျွန်တော်ကဘာလုပ်ရမလဲ passport ကိုကျွန်တော်အပေါ်က use လုပ်ပေးရမယ်လာပဲ passport ဒီကောင် use လုပ်ပေးရမယ်အဲ့တော့ဒီမှာလာပြီးရော use လုပ်လိုက်ဒါရယ်နော်ရပြီအဲ့ဆိုရင်အဲ့ဆိုကျွန်တော်ဆက်သွားမယ်ဆက်သွားတဲ့ခါကျရင်ဒီအောက်မှာဆက်သွားရင်သူကဘာလဲဆိုတော့ဒီ config ထဲကဒီမဲ့ order php မှာသွားပြီးပြင်ရမယ်ပြင်ပါလဲဆိုတော့အဲ့မှာသွားပြီးကျွန်တော်ကဒီမဲ့ api ဆိုတဲ့ဒီကောင်လေးမှာလာပြီးဒီနေရာမှာ driver နေရာမှာ passport လို့ပြောင်းပေးရမယ်တဲ့နော်အဲ့တော့ဒါကကျွန်တော်တို့ကဟိုဟာ order php မှာလေနော်အဲ့မှာကျွန်တော်အောက်စင်လာတဲ့ခါကျရင်ဒီမဲ့ guest ပါရှိတယ် guest မှာကျွန်တော်တို့က default အနေနဲ့ကကျွန်တော်က web address ဆိုရင်ကျွန်တော်က website address ဆိုရင်ကျွန်တော်က session ကိုတုံးတာ api address ဆိုတုံငန်ကိုတုံးတာဒါကျွန်တော်တို့ကပုံမှန်ဒါတုံငန်ပဲလေနော်အဲကျွန်တော်တို့ကအဲကိုယ့်ဘက်ကိုယ်ပိုင်တုံငန်အဲ့လိုမျိုးမှဖန်တီးမှမတုံးဘဲနဲ့ကျွန်တော်တို့က passport ကိုတုံးမှဖြစ်တဲ့အတွက်ကျွန်တော်ကဒီ driver နေရာမှာ passport လို့လာရတာအဲတကယ်လို့မိတ်ဆွေကတကယ်လို့ passport မတုံးဘူးတခြားJSON web တုံးကန် JWT bucket တွေရှိသေးရေနော်အဲ့လိုမျိုး bucket တွေတုံးမှာဆိုတော့ဒါတို့ driver နဲ့တို့လာမှာပဲအဲကျွန်တော်တို့ passport ကိုတုံးတာပို့ဒီမှာ passport ထည့်တာဒါပဲနော်အဲ့ဆိုကျွန်တော်တို့ဒီမှာသွားမယ်ဆက်သွားမယ်ဆိုရင်ကျွန်တော်ကရပြီလေနော်အဲ့ရပြီဒီအောက်ကဒါက front end quest task ကကျတော့ကျွန်တော်တို့ရဲ့ဒီအဲဒီ database မှာတင်ထားတဲ့ဒီ OAuth ဒီ passport ရဲ့ဒီဟာတွေအကုန်လုံး manage လုပ်ဖို့အတွက်ဆိုရင်ကျွန်တော်ကmanage လုပ်ဖို့အတွက် front end ကကျွန်တော်တို့ manage လုပ်ဖို့အတွက်ဆိုရင်ကျွန်တော်ကမြန်အောင်လို့ကျွန်တော်တို့ကဒီ documentation မှာ view component တွေကိုတစ်ခါတည်းဖန်တီးလို့ရအောင်လို့တစ်ခါဖန်တီးပေးတာဖန်တီးပေးပြီးသားလုပ်ထားတာလीเนาะအဲ့တော့ကျွန်တော် publish လုပ်လိုက်ပြီးတော့အဲ့ component တွေကိုသုံးလဲရတယ်ဒါ view သုံးတဲ့လူတွေဆိုရင်တော့ share ပဲလीเนาะတစ်ခါတည်းရေးထားပေးပြီးသားလीเนาะအဲ့တော့ကိုက view မသုံးဘူးဆိုရင်တော့ဒီကောင်ကမသုံးသေးနဲ့ပေါ့เนาะအဲ့တော့ဒီအဒီအခုဟာဆက်မကြည့်တော့ဒါဆိုဒီထိပြီးသွားရသွားပြီပေါ့ဒါဆိုဒါကကျွန်တော်တို့ဝေးလာပဲကျွန်တော်တို့ passport ကိုကျွန်တော်ဒါက installation လုပ်တာပေါ့เนาะအဲ့တော့နောက်ဗီဒီယိုမှာကျွန်တော်ဆက်ပြီးတော့ရေးတဲ့ဟာကိုဆက်ပြောပြသွားမှာဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်